အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့ပြောပြပေးမှာကတော့ပကံပင်းရအင်းဝတောင်ကိုညောင်ရန်ကုန်းပေါင်နဲ့ကိုလိုနီခေတ်တို့လိုခေတ်ကြီးခုနှစ်ခုရှိတဲ့အနက်ညောင်ရန်ခေတ်အကြောင်းကိုပြောပြပေးသွားမှာပဲဖြစ်ပါရယ်ခင်ဗျာတပင်ရွှေထီးနဲ့ဘေးရန်အောင်လက်ထက်မှာတကူထွားခဲ့တဲ့တောင်ကိုခေတ်အကြောင်းကိုတော့ဗီဒီယိုတစ်ပုဒ်နဲ့ပြပြစုံစုံပြောပြထားပြီးပဲဖြစ်ပါရယ်ခင်ဗျာတောင်ကိုအင်ပါယာကြီးပြိုကွဲပြီးတဲ့နောက်ညောင်ရန်ခေတ်စတင်ဖြစ်ပေါ်လာပုံကိုကျွန်တော်နဲ့တူအဆုံးထိလေ့လာကြရအောင်ပါတပင်ရွှေထီးနဲ့ဘရင်တော်တို့တည်ထောင်ခဲ့တဲ့တောင်ကိုအင်ပါယာကြီးဟာ1598ခုနှစ်မှာအစိတ်စိတ်အမွားမွားပြိုကွဲသွားပြီးတဲ့နောက်ဘရင်တော်ရဲ့တားတော်တစ်ပါးဖြစ်တဲ့ညောင်ရန်စားရှင်တက်ဆာဟာအင်းဝမှာမဟာတိဟသူရပွဲကိုခံယူကာညောင်ရန်မင်းဆက်ကိုစတင်တည်ထောင်ခဲ့ပါတယ်ညောင်ရန်မင်းဆက်ကိုစတင်တည်ထောင်တဲ့အချိန်ကတော့ဘရင်တော်ရဲ့တားတော်လည်းဖြစ်သူရဲ့နောင်တော်လေးဖြစ်တဲ့နန္ဒဘီရဲ့နှစ်ရွာဆန်တဲ့နှစ်ခရစ်နှစ်1600ပြည့်နှစ်မှာပဲဖြစ်ပါတယ်။နောင်တော်နန္ဒဘီရဲ့နှစ်ရွာမဆန်ခင်1599မှာကလေးကမင်းရဲ့နန္ဒမိတ်ပွဲနဲ့တူညောင်ရန်ကိုစားကမြို့ကိုအခိုင်အမာပြုနေထိုင်ခဲ့ပါတယ်။နန္ဒဘီရဲ့နှစ်ရွာဆန်ပြီးချိန်မှာတော့ညောင်ရန်မင်းဟာပဝင်းကျင်ကြီးရွာတို့ကိုစီယုံတင်သွင်းပြီးအင်းဝမြို့ဟောင်းကိုပြောင်းရွှေ့နှံဆန်ခဲ့ပါတယ်။ယရနာပူရအင်းဝရက်မှာဒုတိယကျင်ထိနှံပြန်ထူလာကြောင်းဒုတိယအင်းဝခဲလို့ခေါ်ဆိုကြတယ်လို့ညောင်ရမ်းစားမင်းသားကတီထောင်ခဲ့တာကြောင့်ညောင်ရမ်းမင်းဆက်လို့လည်းခေါ်ဆိုကြပါတယ်။ညောင်ရမ်းမင်းဟာဘရင်နောင်မင်းကြီးနဲ့မိဖုရားခင်ပြည့်စုံတော့မှာ1555ခုနှစ်မှာဖွားမြင်တဲ့ဒုတိယမြောက်သားဖြစ်ပြီးငယ်နေမယ်ကရှင်တစ္ဆာဖြစ်ပါတယ်။အယွေရောက်လာ၍အချမ်းမင်းကြီးမင်းသားတို့နဲ့နေတူမျိုးစားရွာစားပိထားရာညောင်ရမ်းမြို့ကိုအပိုင်စားနေထိုင်ခဲ့ပါတယ်။ခမဲတော်ဘေးရန်တော်နှုံပြီးနောင်တော်နန္ဒဘီရင်လက်ထံမှာရှမ်းပြည်ကပုန်ကန်မှုတို့ကိုနှိမ်နင်းနိုင်ခဲ့တာကြောင့်နန္ဒဘီရင်ရဲ့မင်းရဲ့နန္ဒမိတ်ဘွဲ့ပေးအပ်ချီးမြှင့်ခြင်းကိုခံခဲ့ရပါတယ်။ညောင်ရမ်းမင်းကြီးဟာခရစ်နှစ်1600ပြည့်နှစ်မှာအင်းဝကိုနန်းတက်ခဲ့ပြီးနောင်တွင်အနောက်ဘက်လွန်မင်းရဲ့လိုကြော်ကြားလာမဲ့တားတော်သခင်လက်ကိုမဟာဥပရာယာဇာဘွဲ့ကိုပေးကာအင်းရှိရာအနှင်းတော်မူခဲ့ပါတယ်။တားတော်သခင်လက်ဟာညောင်ရမ်းမင်းကြီးရဲ့အားထားရဆုံးသောစစ်ဘိုလ်ချုပ်ကြီးပဲဖြစ်ပါတယ်။1600ခုနှစ်မှာတော့တားတော်အင်ရှင်မင်းဦးဆောင်ကရှမ်းပြည်နယ်ညောင်ရွှေမြို့ကိုတင်းယူလိုက်ပြီးတဆက်သေးဆိုသလို1600ခုနှစ်မှာဗမော်1603ခုနှစ်မှာမိုးနယ်1604ခုနှစ်မှာမိုးကောင်1605ခုနှစ်မှာမိုးမိန်နဲ့တီဘိုးတို့ကိုတိုက်ခိုက်တင်ယူခဲ့ပါတယ်ဒီလိုနဲ့ညောင်ရမ်းမင်းကြီးဟာရှမ်းပြည်တလောကိုတိုက်ခိုက်နေစမှာပဲနာမကျန်းဖြစ်တာကြောင့်မင်းနေပြည်သူတက်ပြန်ခောက်ခဲ့ပြီး1606ခုနှစ်မှာနိုင်ရွာဆန်ခဲ့ရပါတော့တယ်ညောင်ရမ်းမင်းကြီးနိုင်ရွာမဆန်ခင်မှာတော့တားတော်အင်ရှင်မင်းသားအာသူမရှိတဲ့နောက်ပိုင်းညီတော်တအုပ်လိုကြီးစင်ခဲ့လိုက်မင်းပြုတ်နေစရန်အမာတော်ပါခဲ့ပါတယ်အဲဒါကြောင့်အင်းရှင်မင်းသားဖြစ်တဲ့မဟာဥပရာဇာပွဲခံအနောက်ဘက်လွန်မင်းဟာညောင်ရမင်းကြီးနိုင်ရွာဆန်နဲ့1606ခုနှစ်မှာပဲနန်းတက်လာခဲ့ပါတယ်။အနောက်ဘက်လွန်မင်းဟာညောင်ရမင်းသားရဲ့ဒုတိယမြောက်မင်းဖြစ်ဖခင်ဖြစ်သူမပြီးပြတ်သေးတဲ့နိုင်ငံသိမ်းသိမ်းလုပ်ငန်းတို့ကိုဆက်လက်ဆောင်ရွက်ခဲ့ပါတယ်။ဒီလိုနဲ့1606ခုနှစ်မှာရန်နိုင်စားမင်းမှုနေတဲ့ပြည်ကိုချီတက်လှုပ်ချခဲ့ပြီးရှစ်လအကြာ1608ခုနှစ်မှာပြည်မျိုးကိုရရှိခဲ့ပါတယ်။ပြည်ကိုရရှိပြီးရဲ့နောက်အနောက်ဘက်လွန်မင်းဟာနိုင်ရှင်အောင်မင်းပြုနေတဲ့တောင်ကို1610ခုနှစ်မှာတိုက်ခိုက်သင်ယူခဲ့ပါတယ်။အနောက်ဘက်လွန်မင်းကြီးဟာနိုင်ရှင်အောင်ကိုအသက်ရှမ်းသာပေးခဲ့ပြီးတာမန်ဘရီဒရစ်လောက်ခံဖြစ်ထားကတောင်ကိုဆက်လက်စားစေခဲ့ပါတယ်။အဲဒီအချိန်မှာပေါ်တူဂီလူမျိုးငစင်ကဟာတန်လင်းကိုအပိုင်စားမင်းပြုနေတဲ့အချိန်ပဲဖြစ်ပါတယ်။ပေါ်တူဂီငစင်ကဟာသူ့ရဲ့ရည်ရွယ်ချက်အတိုင်း1612ခုနှစ်မှာနတ်ရှင်အောင်ရဲ့တောင်ကိုကြီးကျောင်းရေကျောင်းအလုံးရင်းနဲ့တိုက်ခိုက်သိမ်းယူလိုက်ပြီးရွှေနန်းတော်ကိုလည်းမိရှုဖျက်ဆီးပစ်ခဲ့ပါတယ်။တိုက်ပွဲတွင်းမှာနတ်ရှင်အောင်ရဲ့ညီတော်မင်းရဲကျော်စွာကြာဆုံးခဲ့ရပါတယ်။တောင်ကိုကျတဲ့အခါနတ်ရှင်အောင်ဟာပေါ်တူဂီကစင်ကထံမှသစ္စာခံပြီးကိုလို့တော်အရွှေရံများနဲ့အတူတန်လင်းကိုပြေးပါတော့တယ်။အနောက်ဘက်လူမကြီးဟာလည်းတောင်ကိုတည်င်းကျတဲ့အခါမှာတော့ရှိရှိသမျှတက်အားလုံးကိုစုပေါင်းလိုက်ပြီးတန်လင်းကိုချီတက်တိုက်ခိုက်ခဲ့ပါတယ်။1613ခုနှစ်မှာတန်လင်းကိုရရှိခဲ့ပြီးပေါ်တူဂီငစင်ကရောနတ်ရှင်နာကိုပါကားစင်တင်ကာကွပ်မြက်ဖြစ်ခဲ့ပါတယ်။အနောက်ဘက်လူမင်းကြီးဟာဟန်တာရီမှာနန်းဆိုင်နေရင်မုဒ္ဓမဇာပညာတလကမင်းကြီးထံမှလာရောက်တစ္ဆာခံတဲ့အခါမင်းကြီးကပညာတလအားပညာတမရာဇာဘွဲကိုပေးကာမုဒ္ဓမကိုပြန်လည်စားစေခဲ့ပါတယ်။အနောက်ဘက်လူမင်းကြီးမုဒ္ဓမမှာရှိနေစဉ်ဈေးမယ်မှာနန်းတွင်းရေးရှုပ်ထွေးနေကြောင်းကြားသိရတဲ့အခါ
1614ခုနှစ်မှာခြေတက်လောက်ကြံပြီးအောင်မြင်ခဲ့တာကြောင့်ဇင်းမေဟာအနောက်ဘက်လွန်မင်းကြီးရဲ့လက်အောက်ခံနိုင်ငံဖြစ်လာပါတော့တယ်။ဒီလိုနဲ့မင်းဒီယာကြီးရဲ့ညောင်ရမ်းခေတ်နိုင်ငံတော်ကြီးဟာဗမာမထဝယ်ထိအထက်အောက်ကျယ်ဝန်းလျက်ရှိပြီးအရှေ့ဘက်မှာတော့ဇင်းမေထိကျယ်ဝန်းလျက်ရှိပါတော့တယ်။အနောက်ဘက်လွန်မင်းကြီးဟာပဲခူးချောင်းတည့်ရဲ့အနောက်ဘက်ယာယီတဲတန်းမှာစံတော်မူနေစဉ်သားတော်မင်းရဲ့ဒိဗ္ဗရဲ့လောက်ကြံခြင်းခံရတာကြောင့်နန်းစီစဉ်23နှစ်တတော်52နှစ်အရောက်ခရစ်နှစ်1628ခုနှစ်မှာနိုင်ရွာဆန်းခဲ့ပါတော့တယ်။အနောက်ဘက်လွန်မင်းနိုင်ရွာဆန်းတဲ့အခါမူကြီးမယားတို့ကနောင်ခါမှာတာလွန်မင်းရဲ့လို့ကြောကြားလာမဲ့တတော်ဓမ္မရာဇဘွက်ခံညီတော်အင်ရှင်မင်းသားနဲ့ညီတော်အငယ်မင်းရဲ့ကြော်သားတို့ကိုအကြောင်းကြားဖို့အခွင့်မတားခဲ့တာကြောင့်မင်းရဲ့ဒိဗ္ဗကိုသာနန်းတင်လိုက်ကြပါတော့တယ်။ထိုအကြောင်းကိုကြားသိတဲ့အခါစေမေမာအမြန်ပြန်လာပြီးရွှေထီးနှန်းကိုမင်းရဲ့ဒိဗ္ဗလက်ထဲမှပြန်လဲသိမ်းယူလိုက်ပါတယ်။အဲဒီနောက်1629ခုနှစ်မှာတော့အနောက်ဘက်လွန်မင်းကြီးရဲ့ညီတော်တတိုးဓမ္မရာဇာဟာတီးတူဓမ္မရာဇာအမည်နဲ့နန်းတက်တော်မူခဲ့ပါတယ်။1634ခုနှစ်မှာထီးနှန်းကိုဟန်တာရီမှအင်းဝါသို့ပြောင်းရွှေ့ဆန်ပြန်ခဲ့ပြီးညီတော်မင်းရဲ့ကျော်ရွာကိုမဟာဥပရာဇာအင်ရှိအရာအနှင်ခဲ့ပါတယ်။1648ခုနှစ်မှာညီတော်မင်းရဲ့ကြော်စွာကွယ်လွန်တာကြောင့်တားတော်ပင်လယ်မင်းဟာအင်ရှစ်ဆန်မင်းသားဖြစ်လာခဲ့ပါတယ်။မင်းရဲ့ကြော်စွာရဲ့တားတော်ဟာအင်ရှစ်ဆန်ယာရုကိုအလိုရှိတာကြောင့်တာလွန်မင်းအပုံကရာတာလွန်မင်းကြီးလည်းစကိုင်းတို့ပြောင်းရွှေ့ခိုလုံခဲ့ရပါတယ်။ပုံကံမှုတို့ကိုနှိမ်နင်းပြီးတဲ့နောက်ပုံကံချားနာသူတို့ကိုအရှင်လက်လက်မိရှုကကွပ်မြက်ပစ်ခဲ့ပါတယ်။တာလွန်မင်းကြီးလည်းညီတော်မင်းရဲ့ကြော်စွာကွယ်လွန်တဲ့1648ခုနှစ်မှာပင်နိုင်ရွာဆန္ဒကြောင့်တားတော်ပင်လယ်မင်းဟာအင်းဝါရွှေတီနန်းကိုဆက်လက်ဆူဆန်းခဲ့ပါတယ်။ပင်လယ်မင်းနတ်တက်ချိန်မှာတရုတ်ပြည်ကြီးမှာတော့မန်ချူးမင်းဆက်ကတရုတ်ပြည်လုံးကိုထိန်းချုပ်နိုင်ဖို့ဂျိုးပန်းနေတဲ့အချိန်ပဲဖြစ်ပါတယ်။ထိုအချိန်မှာတရုတ်ပြည်မင်းဆက်ရဲ့နောက်ဆုံးမင်းဖြစ်တဲ့ယုံလီဥတီဘွားဟာမန်ချူးတို့ကိုဆစ်ရှုံးပြီးတရုတ်ပြည်မှာပြေးလာကယူနမတစေဗမောစောဘွားထံခိုလုံရန်တောင်းဆိုခဲ့ပါတယ်။ဗမောစောဘွားဟာအင်းဝအေဂရီမင်းဖြစ်တဲ့ပင်လယ်မင်းကိုရွှေသားတော်တွင်ရာမင်းကြီးလည်းတရုတ်ယုံလီဥတီဘွားတို့ကိုဇကိုင်းအနီးမှာနေစရာပေးထားခဲ့ပါတယ်။ထို့စဉ်တရုတ်ပြည်မှဗန်ချူးဟာတရုတ်ပြည်လုံးကိုတိမ့်ပိုက်နိုင်ခဲ့ပြီးချင်းအင်ပါယာကိုထူထောင်ထားနိုင်ပြီပဲဖြစ်ပါတယ်။အဲဒါကြောင့်1660ခုနှစ်မှာစစ်မီအင်အား2000ခန့်ပါဝင်တဲ့ဗန်ချူးတပ်တို့ဟာစစ်ပြေးယုံလီမင်းကိုအတေရရအရှင်ရရလိုချင်နေတာကြောင့်ဗမောကိုဆက်တင်တိုက်ခိုက်ပြီးအင်းဝရှင်မျိုးတော်သားထိခြေတက်နိုင်ခဲ့ကြပါတယ်။ထိုတပ်ဖွဲ့ကြီးကိုဦးဆောင်သူကတော့မင်းမင်းဆက်ရဲ့စစ်တူကြီးဖြစ်ခဲ့တဲ့တစ္ဆာဖောက်စစ်တူကြီးဝူဆန်ခွေပဲဖြစ်ပါတယ်။သူဟာမန်ချူးတပ်တို့ခြေတက်ရာမှာမဟာရဒိုင်းကိတ္တခါကြီးများကိုဖွင့်ပေးခဲ့ပြီးမန်ချူးတို့ထံမှာတစ္ဆာခံခဲ့သူပဲဖြစ်ပါတယ်။ထိုစစ်တူကြီးဝူဆန်ခွေဦးဆောင်တဲ့မန်ချူးတပ်တို့ဟာအင်းဝါနေဝင်ချင်းမှာရှိတဲ့မြို့ရွာတို့ကိုတိမ့်ပိုက်ပြီးအင်းဝါရှင်မျိုးတို့ကိုတိမ့်ပိုက်ရန်ကြိုးပမ်းပါတော့တယ်။ဒါပေမဲ့ပင်လယ်မင်းရဲ့ပေါ်တူဂီအမြောက်တပ်ဖွဲ့နဲ့တူညီတော်ပြည်မင်းသားတို့ကအပြင်းထန်ခုခံတာကြောင့်အင်းဝါကိုမရဘဲဖြစ်နေခဲ့ပါတယ်။ဒီလိုနဲ့1661ခုနှစ်မှာစစ်တူကြီးဝူဆန်ခွေကမန်ချူးတပ်အင်အား3000ကျော်နဲ့တူထပ်မံခြေတက်ခဲ့ပြီးစစ်ပြေးယုံလီကိုထုတ်ပေးရန်တောင်းဆိုခဲ့ပါတယ်။ညီတော်ပြည်မင်းသားကယခုခြေတက်လာတဲ့တပ်ကြီးဟာအင်အားအလွန်ကြီးမာတယ်။မြန်မာတပ်တို့ဟာစစ်ပန်းနေကြပြီ။မြန်မာနိုင်ငံနဲ့ဆိုင်တဲ့စစ်ပွဲလည်းမဟုတ်။တပ်ကြီးလည်းစစ်ဘေးဒဏ်ကိုအတော်ခံစားနေရပြီဖြစ်တာကြောင့်ယုံလီအေဂရစ်ကိုမန်ချူးတို့ထံပေးအပ်ရန်ရှောက်တင်ခဲ့ပါတယ်။ပင်လယ်မင်းကလက်မခံပဲယုံလီအေဂရစ်နဲ့မင်းအင်ပါယာဟာမိမိရဲ့အဆောင်၆ခံများဖြစ်တယ်လို့ကြေညာပြီးမန်ချူးတို့ကိုဆက်လက်တိုက်ခိုက်ပါတော့တယ်။ဒီလိုနဲ့1662ခုနှစ်ဇန်နဝါရီ3ရက်နေ့အရောက်မှာတော့ညီရောပြည်မင်းကအုတ်ချုပ်ရင်ညာဖြင်းလာတဲ့ပင်တလယ်မင်းကိုဖမ်းဆီးနှမ်းချကနန်းတက်ခဲ့ပါတယ်။နန်းတက်ပြီးနောက်မှာတော့ပင်တလယ်မင်းကိုမိဖုရဲ့ခေါင်ကြီးနဲ့သားတော်နှစ်ပါးနဲ့တူချင်းတွင်းမြစ်ထဲသို့ချကဖျောက်ဖျက်ပစ်ခဲ့ပါတယ်။ထို့နှစ်မှာပင်ပြည်မင်းဟာယုံလီအေဂရစ်နဲ့သားတော်မြေတော်တို့ကိုမန်ချူးတို့လက်ထဲလွှဲပြောင်းပေးအပ်ကမန်ချူးတို့နဲ့ဖြစ်ခဲ့တဲ့စစ်ပွဲကိုချုပ်ငြိမ်စေခဲ့ပါတယ်။ပြည်မင်းလက်ထက်မှာနမေကျော်နန်းစင်ရတနာဖြစ်တဲ့နမေကျော်ဗရမငမောက်ကိုစတင်တွေ့ရှိခဲ့တဲ့အချိန်ပဲဖြစ်ပါတယ်။ဒီလိုနဲ့နန်းစံသက်10နှစ်ရောက်မှာတော့ပြည်မင်းနှယွာဆန္ဒကြောင့်1682ခုနှစ်မှာတားတော်နန္ဒဝရမင်းနန်းတက်လာခဲ့ပါတယ်။
နရဝရမင်းဟာထင်းနှံစည်းစိမ်ကို၁၇လခန့်စိုးစံခဲ့ပြီးနိုင်ရဆန္ဒကြောင့်ညီတော်မင်းရဲ့ကျော်ထဲနှံတက်လာခဲ့ပါတယ်။မင်းရဲ့ကျော်ထဲလက်ထက်မှာနိုင်ငံရေးအခြေအနေတည်ငြိမ်မှုရရှိခဲ့ပြီးနန်းစံတန်း26နှစ်မှာနိုင်ရဆန္ဒကြောင့်1698ခုနှစ်မှာတားတော်စနေမင်းနှံတက်လာခဲ့ပါတယ်။စနေမင်းနှံတက်လာပြီးညီတော်ပကံစားကိုအိမ်ရှိအရာပေးထားရမှာသားတော်တနင်္ဂနွေမင်းဖွားမြင်လာပြီးအယွန်ရောက်လာတဲ့အခါညီတော်ကိုပကံတို့ပြန်စီပြီးသားတော်ကိုသာလည်းအိမ်ရှိအရာအနှင်ခဲ့ပါတယ်။ဒီလိုနဲ့စနေမင်းနိုင်ရွာဆန္ဒကြောင့်သားတော်တနင်္ဂနွေမင်းဟာ1914ခုနှစ်မှာမင်းရိုက်ရာကိုဆက်လက်ဆက်ခံခဲ့ပါတယ်။တနင်္ဂနွေမင်းလက်ထက်မှာအိမ်ရှိမင်းသားဖြစ်ခဲ့မှုတဲ့ဦးရီတော်ပကံစားကပုံကန်တာကြောင့်နှိမ်နှင်းတိုက်ခုတ်ခဲ့ရပါတယ်။ထိုမင်းလက်ထက်မှာစင့်ကိုင်ဒေဝတထင်းနဲ့မယမနိဩဃာတို့ရဲ့သားဦးကလာဟာကျမ်းမောက်90ကျော်ကိုကိုးကားပြီးမဟာယာဇဝင်ကြီးကိုရေတာပြုစုခဲ့ပါတယ်။ထိုမဟာယာဇဝင်ကြီးဟာသကယ်ပြေကောင်းအင်္ကာနဲ့ညီကြောင်းတမိုင်းဆရာတို့ကရှုမြင်ကြပြီးနောက်ပိုင်းယာဇဝင်ကျမ်းတို့ဟာဥကလာရဲ့မဟာယာဇဝင်ကြီးကိုမိညာပြု၍ရေတာခဲ့ကြတာပါ။ဒီလိုနဲ့တနင်္ဂနွေမင်းနိုင်ရွာဆန္ဒကြောင့်ခရစ်နှစ်1933ခုနှစ်မှာတားတော်မဟာဓမ္မယာဇာဒီပတိမင်းဟာညောင်ရမင်းဆက်ရဲ့နောက်ဆုံးမင်းဖြစ်နံတက်ခဲ့ပါတယ်။မဟာဓမ္မယာဇာတိပတိမင်းလက်ထက်မှာမဏိပူရကကသဲတို့ဟာနိုင်ငံမြောက်ဖက်တလောကိုအကြင်ကြင်တိုက်ခိုက်ခဲ့ပြီးစကိုင်းထီအောင်ချစ်တက်လာကအိညာချောင်းကန်တို့ကိုမိတိုက်ဖျက်ဆီးခဲ့ကြပါတော့တယ်။ကသဲတို့မြန်မာနိုင်ငံထဲဝင်ရောက်လာတဲ့ရည်ရွယ်ချက်ကတော့အေရီမီချိုးပဲဖြစ်ပါတယ်။နည်းနည်းတော့ကြောင်တော်နိုင်လာပေမဲ့ဒါဟာတကယ်ဖြစ်ခဲ့ပါတယ်။အေရီမီချိုးရဲ့ဥပဘေးဒဏ်ရမန်ပေါင်းပြောက်တယ်လို့သူတို့ဆရာဟိန်းနူပုံနာကြီးကဟောပြောတာကြောင့်လာရတယ်လို့ဆိုပါတယ်။ဒီလိုနဲ့ခရစ်နှစ်1939ခုနှစ်အရောက်မှာတော့ကသဲတို့ဟာအင်းဝတ်ထီအောင်ရှီတက်လာခဲ့ကြပြီးကြီးကျယ်လာတဲ့အင်းဝတ်တက်ကြီးကိုမြင်တဲ့အခါမနိုင်မသိတာကြောင့်တမိကညာဆက်တာကပြန်သွားပါတော့တယ်။1940ခုနှစ်မှာတော့တမိန်ထောဥဆောင်တဲ့တက်တို့ဟာဟန်တာရီမှာပုံကန်ချာနာနေပြီးအင်းဝတ်လောက်ခံဖြစ်မှလွတ်မြောက်ကတဖြည်းဖြည်းအင်အားကောင်းလာခဲ့ပါတယ်။မဟာဓမ္မယာဇာဒီပတိမင်းဟာဘေးရင်ကျန်းကန်တဲ့အပျော်ပါးတို့နဲ့သာအာယုံဆိုင်ခဲ့ပြီးတိုက်မြေရာတို့ကိုကောင်းစွာမထိန်ချုပ်နိုင်ခဲ့ပါဘူး။အဲဒါကြောင့်1952ခုနှစ်မှာဗညာတလဥဆောင်တဲ့ဟန်တာရီတက်တို့ဟာကြီးကျောင်းရေကျောင်းအလုံးရင်းနဲ့အင်းဝတ်မြို့တော်ကိုဝန်းရံလုံခြံခဲ့ကြပါတယ်။အင်းဝတ်သားတို့ဟာအရေးရှိညံပြင်းလာတဲ့မဟာဓမ္မယာဇာဒီပတိမင်းလက်ထက်မှာကောင်းစွာမခုခံနိုင်ခဲ့ပဲအင်းဝတ်တို့မျိုးလုံးဟာဟန်တာရီမုံတို့လက်ထဲသို့ကြာရောက်ခဲ့ရပါတော့တယ်။အဲဒါကြောင့်1952ခုနှစ်မှာအင်းဝတ်ဘုရင်မဟာဓမ္မယာဇာဒီပတိလည်းဆွေတော်မျိုးတော်များနဲ့မူတော်မတ်တော်တို့နဲ့တကွာဟန်တာရီတို့ပါသွားခဲ့ပါတယ်။အဲဒါကြောင့်1600ပြည့်နှစ်မှာညောင်ရမင်းကြီးစတင်ထူထောင်ခဲ့တဲ့ညောင်ရမင်းဆက်ဟာမဟာဓမ္မယာဇာဒီပတိမင်းလက်ထက်မှာအလုံးစုံပြတ်သုံးခဲ့ရပြီးညောင်ရက်ကကြီးဟာလည်းနှစ်ပေါင်း150ကျော်ကြာမှနေကုန်ချုပ်ခဲ့ရပါတော့တယ်။နောက်ဗီဒီယိုမှာဘဝတုဒ္ဒဖြစ်ပွဲအကြောင်းအရုံနဲ့တူပြန်တွေ့ပါအောင်မယ်။ဗီဒီယိုကိုအဆုံးထိကြည့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာ။